မလာပါကျွန်တော်ကတော့ယူကီပါဖြစ်ပါတယ်ကျွန်တော်ဒီနေ့မှာဆိုရင်ကျွန်တော်သူငယ်ချင်းနဲ့ဘောလုံးချိတ်ကန်သွားမှာဖြစ်ပါတယ်သူကဘောလုံးကမှာတော့ကျွမ်းကျင်ပါတယ်အခုကျွန်တော်သူနဲ့ချိတ်ကန်ဖို့စလုပ်ပြီးဘောလုံးမှာဘယ်လောက်ထိကျွမ်းကျင်လဲဆိုတော့ရက်ကွက်ထဲကလေးကဆော့သူကိုနိုင်ပါတယ်အခုပွဲကစားတော့ကျွန်တော်အားလုံးကြည့်လို့ရအောင်ကျွန်တော်အတန်းလေးလုပ်ပေးရပါတယ်ရုပ်ဝတ်ကြံခဲ့လို့ပါThe streets to the stadium lights, dreams are rising, hearts unite. No borders can keep us apart. The game is love, the games are hard. One world, one dream, we stand as one. The fire of football like the sun. Voices rising, hear the sound. The world together, the time is now. Sous le ciel, nos chants s'élèvent. တော်ရပါအမှကျွန်တော်ဖင်ရလိုက်တာဟိုဘက်တင်ကဂိုးပြန်ရောက်ပါတယ်ခင်ဗျာဟိုဘက်တင်ကဂိုးရမလို့ဖြစ်သွားတယ်ဆိုနေတာမှာအခုဂိုးပေးပြန်ဆွဲလာတယ်ဟိုဘက်ဂိုးပြန်ရောက်ပြီးကြိုးစားနေတဲ့နေရာမှာလဲဆာဖော်ဒန်နဲ့ပြန်ပြီးတော့တယ်ခင်ဗျာဖော်ဒန်လူကြီးမှလည်းအိုမလုံးနဲ့ပြန်ဆော့လာတယ်ကျွန်တော်ကပြန်ရထားတယ်ခင်ဗျာဒီပွဲကတော့ဘယ်လိုလဲမသိဘူးဆက်ကြည့်လိုက်အောင်ခင်ဗျာအဲ့တော့အိုမလုံးပြန်ရခဲ့မယ်ဟိုဘက်တင်ကကောင်းတယ်ဗျာအဲ့တော့ကျွန်တော်ဂိုးရမှာထပ်ပြီးတော့ကျွန်တော်လည်းပြန်လာပါမယ်Somos el mundo, la misma canción, un mundo, un sueño, vamos a ganar. Cantemos juntos, déjate llevar, la fuerza del pueblo, siente el tambor. México, América, vive el amor. One world, one dream, un mundo, un mundo, un sueño.တော်ကြီးဒီမှာလည်းခက်ပြီးတော့ဂိုးပေးအောင်မလို့ကိုယ့်ဘက်ဂိုးဝင်နေတာသူလည်းဖင်အားလိုက်တာသူများဘက်ကိုဂိုးပြီးတော့သူများဟောသားပြီးတော့လူပေးမှာအခုဖော်လောင်းပြန်ပေးရတယ်ဖော်လဲပြန်ပေးပါတယ်ခင်ဗျာတော်ရဘောတော့ကဘောလေးရလဲတော့ကဘောလေးပြင်ရမှာပဲဖင်ရမှုရှိရမယ်လေအဲ့ဒါကြောင့်ကျွန်တော်အခုဟိုဘက်တဲကိုဖင်ရလိုက်တဲ့ကြောင့်ကိုဂိုးပေးလိုက်ရပါမယ်ဗျာဒီလိုဂိုးပေးရတော့ညီမတီတာဆိုတဲ့အတိုင်းပဲခြေထိုးတယ်မြူဘက်တဲရလေဟိုတက်ပြီးတော့အဖွဲရလေအမှညာရိုက်စစ်ကိုရှယ်တင်တော့တာပေါ့နော်ကျွန်တော်တို့ဂိုးပေးရရပါတယ်အဲ့ကြောင့်မို့ဒီကြီးရဲ့ဒီလိုပြောပါမယ်ဘောလုံးကန်တဲ့ကြီးမှာဘယ်မှဖြစ်မရပါနဲ့ဖင်ရရဲ့ကျွန်တော်တို့ဖြစ်ပါလိမ့်မယ်အဲ့တော့အလုပ်တောင်းပါပါတယ်ဟိုတော့မပြရတယ်It's 1-0, but what will the winning side do in the second ကျွန်တော် half? ဖင်ရလို့ပြီးတင်မှာပဲလေးတန်းကမြင်ရဲ့ပြေဆုံးတဲ့ကြောင့်မို့ခဏ9ချိန်ဟာပြီးဆုံးတော့ခဲ့တာဖြစ်ပါတယ် This time for Africa. Samina mina, eh eh, waka waka, eh eh. Samina mina, sakalewa, anawa ah ah. Samina mina, eh eh, waka waka, eh eh. Samina mina, sakalewa. This time for Africa. I'm well on my journey, biggie biggie mama, 1 A to Z. My sisters all on my journey, biggie biggie mama, from east to west. Party waka waka my eh eh, waka waka my eh eh. Sangin sin sama zibuye, 'cause this is Africa. Samina mina.
ခံတော့ပဲနဲ့ဟိုဘက်ကကိုတိုက်လို့ကြတော့လုံးဝဟိုအဟာဒါမှပေးရနဲ့ Perfectly ဟိုကခံထားခဲ့ executed. တာဖြစ်ပါတယ်ခံတဲ့ပုံက special ခံတာပေါ့နော်ဘယ်လိုစီစုပြီးခံတာလားမသိပါဘူးစားတာပါအခုကျွန်တော် for ပြဲလာတဲ့ for နောက်တစ်ခုတန်းတွဲဖို့တိုးကနေ for လက်ပြတယ်နောက်တစ်ခုပဲထပ်ရပါပါပြီ They've ခင်ဗျာ taken the lead, and I wonder now whether that will give them some momentum for another goal. Time for a fresh player to enter the fray. Time for a fresh pair of legs here then. Just can't seem to get into this game. They need to press higher upfield to start creating chances again. That's good link-up play. Well, they're really pushing for an equaliser, and there's not much time left. They've won control of the ball. Olmo with the ball and driving forward. What an opportunity! Oh, they're not going to get past this goalkeeper. Time for a fresh player to enter the fray. That's a great ball in. An expert tackle. We're into time added on now. They've made the breakthrough. Here's a fantastic chance to score. Won the ball. The referee calls time on this friendly. Both teams have been put through their paces and are raring to go.